ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးအမရပူရောင်မြို့မင်္ဂလာရိပ်သာကျောင်းတိုင်း၌ဆနေရက်ဆနေလ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောဝိတာခနှင့်ဓမ္မဒိနာအမီးအဖြစ်အမှတ်နှစ်ညအလုပေးတရားတော်สุละเวรังละตุสระละสุละเนเวรังละกะพุทธะปยัตนะดิเมเรตุดาบรุจังขันปิริกะละพะยาฮ้อบาลิมะเลพะยากะฮ้อดาหมูจรุจินเนมยะอภิเตนลุกนะนอกมาพะยากะทอกขันเจเปรุพะยาฮ้อตั่วผิดเตลุมะยะเนาะဝိဒ္ဓဂာဓမ္မဒိနဓမ္မဒိနကခင်မမတထေရဝိဒ္ဓခာကတထေအင်းလုံးကြကြတယ်ဇာတိကုံမြတ်ကြီးဒီဘိမသာမင်းကြီးတို့နေတဲ့နေရာကျွာလာတဲ့အခါမှာဘိမသာမင်းကြီးနဲ့ကဝိဒ္ဓခာလို့တရားနာရလို့တရားအထုလို့တတ်တော်ဒီကြဝိဒ္ဓခာကတည်ရသမင်းမမပါဘူးဒီချင်းနောက်ဒီချင်းသွားနာလဲတဂရကံတည်ခဲ့နောက်ဒီချင်းသွားနာပြီးအထုတ်ခဲ့အနာကံတည်ခဲ့အနာကံဒီတော့နာကိစရိအနာကံမီဆိုတော့ကာမဘုံကာမအာယုမရှိတော့ဘူးမောသစ်တို့မှတ်ရကာမအာယုမရှိတော့ကာမဆိုတာဒီသူလူပြင်းမှရှိတဲ့အာယုံမျိုးကိုသူဘယ်မှမကင်တွယ်တော့ကာမရကံလူပြရတယ်သူပယ်လိုက်ပါလေသူကျန်တာကတော့ဘဝရကံလူပြရတော့ပဲကျန်ရင်တော့ဒီပါဤပါခင်တွယ်တဲ့တဏှာပဲကျန်တော့တယ်ကာမဘုံမှာဖြင့်ဘယ်လိုအာယုံနဲ့တွေ့တွေ့သူမသားရတော့နာဂန္ဒီသွားလို့ရှိရမှတ်ထားတယ်ဘယ်လိုဘုဒ္ဓံနဲ့ပြည့်စုံဘယ်လိုချောဘယ်လိုလက်ဘယ်လိုဖြစ်ဖြစ်ကာမအယုံတွေတော့ဖြင့်ဥပ္ပခါထားနိုင်ပြီဆိုတော့မှတ်ထားရမယ်။ဒါနဲ့ဒီနေ့ဒီနေ့နာဂမတိကံတရာကံနဲ့ဖျားရှင်သွားနာဂံတီးလာတဲ့ကာမခါရင်းတော့သူတို့မှကလူလာတဲ့အခါကြည့်အဝေးကြီးကမျောကြည့်ဒါလိုဉာဏ်နဲ့မြတ်ဖြစ်တဲ့ဘူကြည့်ဒီကြည့်အိမ်နေရမရနာဂန်တေးလာတဲ့ခါကျတော့ဘူကြည့်ဒီကြည့်ဆိုတဲ့အိန္ဒြေတွေကအကုန်သိင်းပြီးကြလာခါဆိုင်ဆိုင်နဲ့ဥပဒနာကနှောင်းသွင်းပြီးကြလာလာတော့မိမကအိမ်ပေါ်ကနေပြီးဝေးကြီးမှနေတဲ့ပုဂ္ဂိုလ်ကဲခတ်လိုက်တယ်ဒီနေ့ဘာမျိုးပြက်လာပါလိမ့်မလို့အိမ်နေသိရတယ်သမို့လုံးမကြတဲ့သဘောမျိုးလားဆိုရအကဲမခတ်တတ်တယ်နဲ့သူအိမ်ဘဝရှင်းပြီကလည်းသူကမ္မန္တဲ့အိမ်နားရောက်တဲ့အခါကျသူလက်ကိုခရင်းနဲ့ဆွဲပြီးတော့အိမ်မတက်ကြတယ်။ဒီကလည်းပေးတဲ့အခါမှာဟိုကလက်ကိုမဆွဲဘူး။ဘာဖြစ်လို့မဆွဲသလဲဆိုတော့ခဏငါပြောခဲ့တယ်။ကမ္မအာယုမရှိလို့ဒါမှတ်ထားကြ။လူပြင်းမှရှိတဲ့အာယုံနဲ့သိမ့်ပြီးလို့လို့ဥဒ္ဒနဲ့မှတ်ရလိမ့်မယ်။ဘယ်လိုကြောက်မှလဲ။လူပြင်းမှရှိတဲ့အာယုံနဲ့သိမ့်ပြီ။သူကနေရနေရတာဒီဘုံနဲ့ထိုက်ထန်တော့တယ်။တွေ့ရထားတဲ့မက်ကသုံးမက်နော်။သုံးမက်ပြင်းနေတော့ကာမဘုံနဲ့ထိုက်တဲ့မက်ကိုရထားတာမဟုတ်ဘူး။ဒီယူပဤပနဲ့ဘဝဘုံမက်ကိုရထားတာ။တို့ဆိုသူကအထုတ်လိုက်တဲ့အတွက်သုံးမဲ့ရသွားတယ်လို့မှတ်ထားရမယ်။ဒါကြောင့်လက်ထုတ်ပေးတဲ့အခါမှာလက်ကိုဆွဲပြီးခါရင်းလို့အိမ်မမတက်။မတက်တော့ငကိုအကဲခတ်ကြတယ်ကလေးအိမ်ကြီးရရ။အခုကလေလောလောပေးလိုက်ပြန်တဲ့အခါအိမ်မလက်ဆွဲပြီးမတက်တဲ့ဓမ္မရိတ်ထုံးစံအတိုင်းဘာမျိုးဖြစ်လာပါလိမ့်မလို့ဆိုတာတွေးခေါ်ပြီးများကုန်နာအိမ်မရောက်တဲ့စကားပြောလိုက်မယ်လို့ခင်ရောက်ပြီးဒီကရလားသမန်တူစားလိုက်မယ်ခင်ရောက်တဲ့ခါလဲသမန်တူမစားနာညာအိယာကန်ကြတဲ့ခါကြလို့ရှိရင်မတူတူပဲဖြစ်လိုက်မယ်တော့အောင်းမယ်တဲ့ခါသူ့ဟာသူ
လွတ်လပ်တဲ့နေရာမှာခင်းပြီးကြလာအိတ်ဓမ္မအကဲကတိတ်ခဲ့နေတယ်ဆိုတော့ဥဒ္ဒနဲ့မှတ်ရမယ်စေစစ်တော့တရားနော်ကာမအာယုံကိုလုံးဝမရှိလို့သဘောကျကြနာဂေသတိကိအနာဂံအနာဂံမြင်နာဂံဒီရပုဂ္ဂိုလ်နာဂေသတိကာမဘုံနဲ့မလာဘူးသူရထားတာကတော့ကမ္မဘုံနဲ့ထိုက်တန်တဲ့တရားကိုမဟုတ်ဘူး။သူရထားတာကမ္မဘုံပယ်ရှင်ပြီးသားတရားကိုရထားတယ်။ရှင်မေကြောက်တံပရမယတာမယအာယုံအလုံးစုံကုန်ချုပ်ငိမ့်တဲ့မဲ့ရထားတယ်လို့ဆုံးဖြတ်ချက်ချက်။ဒါနဲ့မင်းဓမ္မမနဲ့မွလင်းနဲ့ပြောလိုက်မယ်ဓမ္မရဲ့သဘီဆောင်နေတဲ့ခါမွလင်းနဲ့မပြော။ဒါနဲ့သူငိုခဲရေခဲနဲ့သွားပြီးသူ့မှာဗာပြစ်ရှိသလုံးဆိုတဲ့မေးမျိုးသွားမေးလိုက်ဘာမှပြင်းမရှိပါဘူးသုတ်ပြီးကြတယ်စကားကပြောလိုက်တန်ဟာမှာလည်းကလေး40ရှိတယ်တန်ဟာပါလာတယ်ကလေး40ရှိတယ်ဒီကလေး40ကိုအမကြီးဖြစ်နေတော့နှမဖြစ်နေတော့အမေဖြစ်နေတော့ငါကိုပြောချင်တယ်နဲ့ပြေးစားနေတော့မယ်ဒီပစ္စည်းတန်လူရှိသူလို့ပုံတော့ဘာမှရောကုန်သွားပုံသွားလိုက်တဲ့အတိတ်ပဲနောက်တစ်ခါပြောရတာကတကယ်လို့ဒီလိုမှမပြည့်စုံဘူးဆိုလို့ရှိရင်လည်းနောက်ရင်တော့အစရှိသည်ဒီသာမြင်လို့ရှိရင်လည်းခွင့်ပြုပါတယ်။ဒီပြည့်စုံတဲ့ဘာပဲယူသွားခွင့်ပြုတယ်။ဆရာကမယုံကုန်တယ်ဆိုတာဥဒ္ဒနဲ့ပေါ်သေး။ပေါ်ပါဘူး။မတ္တတိဘယ်လောက်ထူးတယ်။မတ္တတိဒီဘယ်လောက်ထူးတယ်ဆိုတော့ဆရာကိလေသာကုန်လို့လားလို့နေတော့ကာမကိလေသာကကုန်မှာတခြားကိလေသာကြံသေးတယ်မှားရနော်ဒါကြောင့်ကြိုးစားကြပါကြိုးစားကြပါလို့တိုက်တွန်းတာဖြစ်ပြလုံနေတယ်ဖြစ်ပြလုံတော့ကိလေသာပါတယ်ဖြစ်ပြမုန်းနေမုန်းနေပူပါဖြစ်ပြဆုံးလို့ရှိရင်ဆုံးတော့ပူပါအချင်းကြီးတော့ဘယ်တော့မှမဖြစ်ဘူးဆိုတာသေသေးချာချာမှတ်ပါဒီရန်လူတွေတော့ဖြင့်ဒီဥပက္ခဏမက်ကလည်းနိုင်တာလောကုတ္တရာမက်ကလည်းပိုးနိုင်အဲ့ကြောင့်ဒီလို့ဒီငါတို့ဥပ္ပန္နပဲသိပေးတာတဲ့အလို့တဲ့မှာပြန်ဒီလို့မှတပါရှင်းရှင်းလင်းလင်းပြောက်တဲ့ရှင်းမရှိဘူးဆိုတာကိုတရားပေါ်လူတွေလုံးကဆုံးဖြတ်ချက်ချရမယ်ဒီလို့မှတပါကိုးစားရအထာရမရှိဘူးဆိုတာလည်းဆုံးဖြတ်ချက်ချတော့ကံဒီရောဆိုတော့ဒီကလုံးကပြတ်တယ်ဒါကံဒီရောဆိုယုံရင်နဲ့ကာမဘုံမှာဖြစ်တဲ့လောဘဒေါသတွေပါသွားတာ။နာဂန္ဒီရဲ့ဆိုကမ္မဘုံမှာရှိတဲ့လောဘဒေါသမှာပုံသွားဆိုတော့မတည့်မလုတ်ထက်ဘူးလား။လုတ်ထက်ပါလား။ဒါတွေကြောင့်ဆင်းရဲနေကြတာ။ဒါတွေကြောင့်ဆင်းရဲနေဒါတွေကိုဆင်းရဲကြောင့်သေချာဒါတွေသမုဒိယသစ္စာရှိနေဒုက္ခသစ္စာလောင်းပါပဲ။အဲ့ဒါတွေသိပြီးသားဖြစ်နေတော့ဩဒီလုံမှာလောဘတို့ကမ္မိမဲ့လူတို့မရှိပါဘူးလား။ဆိုရကိုဆုံးဖြတ်ချက်ချပြီးမှတ်ရနော်ရုပ်စွာဇံဘုရားကမက်တော်အတော်ခီးပောက်တယ်ဆိုတော့မှတ်လိုက်စမ်းပါ gain ဒါနဲ့ပဲအိမ်တော်ကြီးရှင်လည်းပြုတော့ခွန်ကောင်းကောင်းပြုပါတယ်ဆိုပြီးပြောလိုက်တော့ဟောဒါဖြင့်ရင်းမိပါတယ်ဒါနဲ့ကြောင့်ဒီအကြောင်းပြောတယ်ဆိုပြီးရင်းမိတော့လောကုတ္တရာတရားရလို့လို့တွေးလိုက်ဒါကငါတို့တရားတွေကိုယောက်ျားသာရနိုင်ကြတာမိမမများကမရနိုင်ဘူးလားလို့ဓမ္မကနှမေးလိုက်။ဘာဒါကတော့အာထုတ်တယ်လို့မှန်လို့ရှိရင်ယောက်ျားမိမမရွေးပါဘူး။ဒီမင်းနဲ့ဖွင့်နေဆိုတော့ရနိုင်တာဟောလိုက်တယ်။ဖွင့်တဲ့ဒီလုံလုံချင်တယ်ဖြစ်။ဖွင့်တဲ့ဒီလုံလုံချင်တယ်ဖြစ်ပြီးကြရတာဟာဒီလုံလုံချင်တယ်ဆိုလို့ရှိရင်ဖြင့်ဒီကြောင့်ဘုရားမျောလင့်နေတာဒီတန်ထွက်လာတယ်ဆိုတော့သိဝန်တာပဲဆိုပြီးကြလားသင်္တာမရှိသွားပြီးမနေ့ကပြောတယ်ရွှေချမ်းရှင်သွားငါဘုရားကျောင်းကသွားဖို့ကိုလည်းလမ်းရှင်းဖို့ရရှင်မြစီမှာပဲခွင့်ယူပြီးကြလားရှင်မြကလမ်းရှင်းပေဝေငါတောင်းกว่าရွှေချမ်းရှင်ကမင်းယူသွားกว่าသူပြလိုက်တော့ရွှေချမ်းရှင်နဲ့ချမ်းပြီးပြည်သူမှာကျောင်းသွားကြတယ်သွားပြီးကြလားဘဝကုဏမရေဆက်ရှိသေးတာပေါ့လေ
ဇနမယမမြတ်လို့ဒီလိုဖြစ်လာတာလားသုံးမပြတာပါရဲ့လားလို့မေးတယ်ဒီပြတာတရားသက်သက်ပါဒီဥစ္စာဘာမှမပါပါဘူးပြောလိုက်တဲ့အခါကျတော့ဘုက္ခုမတွေက30ကောတာသနှလုံးသွင်းပြီး30ကောတာသဆိုးဆိုးပြီးကြလာ30ကောတာသနှလုံးသွင်းခိုင်းသံပင်ကောင်းရိပ်ကောင်းရိပ်ပြီးကြလာဘုက္ခုမကိုလဲပစ်လိုက်လဲပစ်လိုက်တဲ့သူကအမှန်အရောအမှန်လားတဲ့ပုဂ္ဂိုလ်ဖြစ်ပြန်ဒီစည်းကလည်းရှိပြန်မိတ်ဆွေတင်ကလည်းပေါ်ပြန်ဆိုတော့ဆုံးကတော့ပြန်နဲ့မအားရအကြောင်းနေလဲဧည့်သည်ကမပြတ်လူတန်းပိတ်ကနေရများတော့ငါဒီလို့ဒါကြောင့်ဒီလို့လုပ်လာတာတရားတွေကအန္တရာယ်တွေပဲဆိုပြီးကလားသဘကင်းမဆရာကြီးတောင်းမှပြီးကလားတော်တော်တယ်ဆိုတာဇမင်းညာကြီးနဲ့ဝဲတဲ့တော်တယ်ဆိုလိုက်တော်ရတာကဖန်ရရှိတဲ့အခါကျလို့ရှိရင်ဒီဖြစ်တဲ့တင်မြန်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးဆိုတာလေးကလောက်ဖြစ်တယ်ရမ်းတာမဖြစ်ခொနည်းနဲ့ပဲပြန်လာခဲ့ပြန်လာတော့ဝိဇ္ဇာခတ်တိကဘုမများဆိုဖြစ်တယ်အိမ်မဲပြန်လုံးလို့ပြန်လာတယ်ဓမ္မရဲ့ခொနည်းထဲနဲ့ပြန်လာတယ်အဝေးလည်းသွားကြည့်တယ်ဆွဲပြန်လာတယ်ဟိုတရားရလာတာသူလည်းမသိမသိတော့ပြန်လာတဲ့အခါကျတော့သူစိတ်ထဲမှာဒီအိမ်ပြန်လာပဲရှင်ခက်ချီသေးဟောကြပက္ခုမလူတော့ဖြစ်နေလို့ရှင်မလွယ်ဘူးချက်ချီရည်ရည်နဲ့တည်ပြီးသားကြောင့်တောင်းမှဖြစ်မယ်ဆိုပက္ခုမကြောင့်သွားလိုက်သွားလိုက်တဲ့အခါပညာရှိတဲ့သဘောကမပြောမွေ့လို့ပြန်လာကြလားလို့မေးရမှာပညာရှိသဘောမရောက်ဘူးဒီဥစ္စာတွေငဲ့လို့ပြန်လာကြလားလို့မေးရမှာပညာရှိတဘောမရောက်ဘူး။ဒါဖြင့်ပညာရှိတဘောနဲ့မေးမှလည်းဆိုပြီးပု္ပ္ပာစီစဉ်လိုက်ပါလေ။သူကလည်းနာဂံဆိုတော့စီစဉ်တပြီးတော့ဖြင့်ဒါနဲ့မေးလိုက်ဒုက္ခယသက္ကယဆိုတာရှင်သမထေရနာဘာခေါ်ပါသလိုမေးလိုက်သက္ကယလည်းမေးတယ်ဒိဋ္ဌိမပါဘူး။အဲဒီရင်ဘောဖြေလိုက်ပါလေ။သက္ကယဆိုတာဥပါဒနဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုဆိုပါတယ်လောကိခန္ဓာ၅ပါးကိုဆိုပါတယ်အဲဒီခန္ဓာ၅ပါးပြောစပါအောင်ဆိုတော့ဒီဥပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာသင်္ခိဥပါဒနဲ့ခန္ဓာသင်္ခါရဥပါဒနဲ့ခန္ဓာဝိညာဉ်ဥပါဒနဲ့ခန္ဓာဆိုရင်အခုလက်ရှိခန္ဓာ၅ပါးကိုဆိုပါတယ်လို့သူကဖြေလိုက်မယုံသေးဘူးကွာဖြေတော့ဖြေတယ်ဖြေရင်ဖြေရတယ်ကွာစာသီးနဲ့ဖြေနေလဲခက်သားပဲသာရိရတော်မူကြိုက်ဉာဏ်ကြီးကိုကြိုက်တာ။ဒါကြက်ထားရတာကိုကိုရင်လေးကဆက်ကြက်ထားရပါလေ။ဒါနဲ့သူစိတ်ကမချေနှက်တာနဲ့။ဩပါရုပါရုတက္ကရာတော့ဖြင့်ခြေရပြီဆိုတော့သူဖြေရတာရေးမကြည့်ပါဘူး။ဘုန်းကြီးတွေကဓမ္မတွေကရေးကြည့်ပါတယ်။ဘုန်းကြီးတွေကဓမ္မတွေကတက္ကရာဆိုတဲ့ဥစ္စာအခုခန္ဓာ၅ပါးသာမှတ်တယ်ဝိရှိနေတဲ့ခန္ဓာ၅ပါးကိုဘာခေါ်ကြ?တက္ကရာလို့ခေါ်လိုက်ပါလားနော်။ကောင်းပြီဒါဖြင့်အခုခန္ဓာ၅ပါးတက္ကရာဆိုတော့ဒကာဓမ္မတွေလည်းသိပါပြီ။သန္တော့ကာယောတက္ကရာသန္တော့ပရမတ္ထဖြင့်နေရရှိသောကာယောယုံနာအစုပေါင်းသည်တက္ကရာသင်ရှားရှိနေယုံနာအစုပေါင်းတက္ကရာလို့ခေါ်ပါတယ်သာဓုသာဓုတက္ကရာသိလို့ဝုံမြောက်သူဆံမွန်တက္ကရာတက္ကရာတော့သိပြီတက္ကရာဖြစ်ကြောင်းလည်းပြောစမ်းပါဦးမေးတယ်တက္ကရာတော့သိပါပြီတဲ့တက္ကရာဖြစ်ကြောင်းလည်းပြောစမ်းပါဦးဟိုတက္ကရာဖြစ်ကြောင်းဆိုတဲ့ဥစ္စာတခြားမဟုတ်ပါဘူးတဲ့တက္ကရာဆိုတဲ့ဥစ္စာစုဆောင်တဏ္ဍာကလားရယန္တနာဘောနဘုကနန္ဒီယသတာတသတ္တဗိနန္တိသေယတိကံကာမတဏဘောဝတဏဥပဝတဏဒါကိုပြောလိုက်တက္ကရာဖြစ်ကြောင်းဆိုရဲယုံနာဖြစ်ကြောင်းကတဏကလာတာပါဒါတက္ကရာဖြစ်ကြောင်းကတခြားကြောင်းမရှိပါဘူးတဏကလာတာပါဒကရမတွေခန္ဓာကိုယ်ကြီးရဲ့တက္ကရာနော်ဘယ်ကလာတာတဏကလာတာနာလာ
ဟုတ်တယ်ဒီသနာဘယ်ကလာကြလုံးလို့မဲဒီသနာတွေကလို့ဆိုလို့ရှိရင်ဘက်ကရခန္ဓာဖြစ်ကြောင်းဆိုတော့ဆရာကဖြေလိုက်ဓမ္မရဏယန္တမကဖြေလိုက်ဟုတ်တယ်တဲ့သူဖြည်ပေမဲ့ကိုညံတဲ့သဘောကြဖို့ဒီဓမ္မတွေကလုံးတယ်ဒီလိုတဲ့အခါကျတော့စဉ်းစားကြည့်တာဘောတဲ့ဟောတဏှာဥပါဒံကံမရှိဘဲနဲ့ခန္ဓာမပေါ်ပါဘူးမပေါ်ပါဘူးတဏှာဥပါဒံကံမရှိဘဲနဲ့ခန္ဓာမပေါ်ပါဘူးဒါဖြင့်ဒီထဲမှာကံဆိုရတဲ့ဥပါဒံလောက်ပဲဥပါဒံဆိုရတဲ့တဏှာလောက်ပဲဟောသူလက်တယ်ပဲတဏှာဥပါဒံကံတို့ကြောင့်ခန္ဓာပေါ်လာဆိုတော့အရင်ကြရရှာရတဲ့တဏှာပဲတွေ့အရင်ကြရရှာတော့တဏှာပဲဒါကဒါဖြင့်ဒီတဏှာမသေးတွေ့ခင်ဗျားတို့မှာသက်ကာယခန္ဓာကြီးရှိနေမှာဒီတဏှာမသေးတွေ့သက်ကာယခန္ဓာကြီးရှိနေလိမ့်မယ်ဆိုတော့သတ်မှတ်ထားပါနော်ဒီခန္ဓာကြီးရှိလို့ရှိရင်ဖြင့်ဝိနာပဲတည်ပေးရတာသူတရားပါပြီးတဲ့ဖြင့်ပါဘူးလေဘုရားတရားတွေကသူချင်းစရာကပါတယ်နာရတဲ့တရားတွေကလည်းသူချင်းအပြည့်ပါတယ်သိရတဲ့တရားတွေကလည်းတလေးပါးတွေကသူပါတယ်ပါဘူးဒါဘုရားတည်ထောင်လိုက်တာတော့ဘုရားဖြစ်စေတာတော့မေးတော့ဘယ်နဲ့ဖြစ်ကြလဲတဏှာကဖြစ်စေတယ်ခပ်သားပဲဒါဓမ္မရဲ့ခန္ဓာကိုယ်ကြီးကဘုရားဖြစ်စေတယ်ဆိုတာဘုံဘဝတန်းနေတယ်တဲ့တဏှာကဖြစ်စေတယ်ဘဝတန်းနေတယ်တဏှာကဖြစ်စေတာရှင်းဘုရားဖြစ်စေဘဝတန်းနေတယ်အေးဘဝဖြစ်စေတယ်တဲ့တဏှာကဖြစ်စေတယ်တဏှာဖြစ်စေတော့မင်းတို့ကတရားနာတဲ့ပုဂ္ဂိုလ်တွေရောဘယ်လိုမှနေကြရသလုံးဆိုတော့မပြောပါနဲ့တော့ဗျာဥပ္ပနာဝိသေဝိရိနမင်းပဲဆိုပေတကူလေးဒီအကုံဝိုင်းခံရတယ်တကယ်ဝိုင်းရတာဒီတကယ်ထဲမှာဒါတွေပြည့်စုံရှိတယ်လို့သုံးပြချက်ချောက်တကယ်ထဲမှာဒါတွေပြည့်စုံရှိတယ်ဘုရင်ဘယ်စီမင်းပဲဆိုပေတကူပဲအဲ့တော့မှတ်ထားရစမ်းညီရှိလို့ယဉ်အောင်တယ်ဘယ်လိုမှတ်ချက်ညီရှိလို့ယဉ်အောင်ပါဗျာသက္ကာယရှိလို့ဘုရားဘေးတွေလာတာသက္ကာယသာမရှိဘူးဆိုရင်ဘေးမလာဘူးဆိုတာသိကြကြသက္ကာယရှိရင်ဒီက္ခာလနေတော့ခမရလေတိုက်ပြန်မယ်လေဘေးတင်နေဘူးပြန်တော့အဲဘူးဘေးတင်တာပဲအေးပြန်တော့အေးဘေးတင်တာပဲဆိုတော့ဥစ္စာသက္ကာယရှိနေလို့ဖြစ်ရတာရှင်းကောင်းပြီဒီသက်ကာယကိုသူဖြစ်စေတဲ့တရားကအယုတ်တမတရားဖြစ်နေတော့အယုတ်တမအထယ်ပဲပေါ်လာပြီမှန်ပါဗျာမှတ်ကြအယုတ်တမတရားဖြစ်နေတော့ဒါလည်းပေါ်ရသူဖြစ်စေတဲ့အကြောင်းကတဏှာဟုတ်တဏှာကဖြစ်စေတယ်ဆိုတော့သူကအယုတ်တမတရားအယုတ်တမတရားဖြစ်နေတော့ကိုခင်ဗျားတို့မှတ်လိုက်တဲ့ယုတ်တမအကျိုးပေးပဲသူကဖန်ဆင်းတတ်တယ်လုတ်တတ်တယ်ကျေးဇူးပြုတတ်တယ်သဘောပါ့။ဩော်ဒါဖြင့်သူမချုပ်ပြီးသက်ကာယမချုပ်ကနာမချုပ်ပြီးသက်ကာယမချုပ်တယ်ရေငယ်ရတော့လုံးလုံးကြပါလုံးလုံးကြပါလုံးလုံးကြပါဆိုတာကသက်ကာယပြည့်မြန်လို့ရှိရင်ဖြင့်သက်ကာယဖြစ်ကြောင်းဟာခင်ဗျားတို့ပန်းဝန်နဲ့မှာနောက်ကဖြစ်ကြောင်းတော့မချုပ်ဘူးသားအခုဝန်နဲ့ရှိတဲ့သမှုရိယာတော့ဖြစ်ပြနေတဲ့ဉာဏ်ကချုပ်စေတာပဲသရေငါအပြင်ချုပ်စေတာချုပ်စေတော့ဩဒါဖြင့်ဒီဟာအကုရပါလားအထရပါလားသို့သက္ကာရဖြစ်တဲ့ခန္ဓာကြီးဖြစ်ပြဒုက္ခသစ္စာကိုမြင်လို့ရှိရင်ဖြင့်တို့ဒီကားလဲဆိုလို့ရှိရင်ဖြင့်သက်ကာယနယ်ကလွန်မြောက်ပါပြီ။ရှင်းမလား။သက်ကာယနယ်ကလွန်မြောက်လို့ခြင်းလို့ရှိရင်သက်ကာယကိုသက်ကာယဆိုတာနာမည်သက်ကာယသစ္စာဖွင့်ဒုက္ခသစ္စာ။ရှင်းမလား
်ဒီဒုက္ခသစ္စာကိုမြင်လို့ရှိရင်ဖြင်းတဲ့ခင်ဗျားတို့သမှုရိယသစ္စာကပါရမှာပါပဲအဲသမှုရိယသစ္စာပါတဲ့ဆိုရင်ခင်ဗျားတို့ဘာမှမဘူးပဲဒုက္ခနေသွားတော့မှာပဲခင်ဗျားတို့ဒီပြန်မကြည့်ပါတယောက်တယောက်အလွန်ခင်လို့ရှိရင်ကိုတယောက်မှာအကြောင်းတစ်ခုမလေးရတာတွေ့လို့ရှိရင်သိထိခိုက်တယ်ဒီခိုက်ဘူးဒီခိုက်တာဒါအလွန်ခင်လို့ရှိရင်အလွန်သိခိုက်တာပဲနည်းနည်းခင်ဘလတ်စားခင်ဘလတ်စားခင်အဲ့ဒီတည်းကဩတက္ကရာဖြစ်ကြောင်းသမှုရိယသစ္စာကြောင်းဘုမတက္ကရာကဖောက်ပြန်လို့ရှိရင်သမှုရိယကလည်းအမျိုးမျိုးသနာဥပါရံကသောကပရိဒီဝဒုက္ခဒေါမနကမလောက်ဘူးအဲ့ဒါဘယ်ကလာတာတော့လို့မေးလို့ရှင်ဖြင့်သက္ကာယရှိလို့သက္ကာယဖြစ်ကြောင်းခင်ဗျားတို့ကလည်းမပယ်နိုင်တဲ့အတွက်သက္ကာယမှာထောက်ပြန်သွားတဲ့အခါမှာခင်ဗျားတို့ဟာတဏှာရမကဘူးသောကပရိဒီဝဒီပါလာတော့မလာဘူးလားဒါတော့ကြားကောင်းပြီတဲ့သက္ကာယဖြစ်ကြောင်းလို့သိပြီအဲ့တော့ဘုဒ္ဓခါကကျင့်တတ်ပါတယ်သူကလည်းသိပြီးသားဟုတ်နောက်ချက်မယ်ဓမ္မရင်နာတက္ကရာချုပ်ရပြောစမ်းအိုးတက္ကရာချုပ်ဆိုတာရှားမဟုတ်ပါဘူးဒီတကြီးလိုရမဟုတ်ပါဘူးဘုဒ္ဓကဓမ္မရှင်းရှင်းသနာချုပ်ရင်ချုပ်တာပါသနာချုပ်ရင်တက္ကရာချုပ်ပါဘူးဒါဖြင့်တက္ကရာမရည်သူမချုပ်ရခန္ဓာမချုပ်သူချုပ်ရင်ခန္ဓာချုပ်တယ်ဆိုတော့သူလက်သေးပါလားဘဝနဲ့ဘယ်တဝေးဒီဆောင်တဲ့သမှုရချုပ်လိုက်လို့ရှင်တက္ကရာပါပြုတ်သွားတဲ့အတွက်ဘဝနဲ့ဘယ်တဝေးပါပြောက်တယ်အဲဒိုးလိုမှတ်လိုက်တော့သမှုရချုပ်လို့ဒုက္ခချုပ်တာပဲဘယ်နဲ့ဆိုကြလဲသမှုရချုပ်လို့ဒုက္ခချုပ်တာကောင်းပြီဒါဖြင့်အဲ့ဒီဟာလေးမှတ်လိုက်တော့နာနိယောရနိဗ္ဗာန်ဆိုတာဘောလားဘောလားနာနိယောရနိဗ္ဗာန်ဆိုတာဘောလားခန္ဓာချုပ်ရင်ခန္ဓာချုပ်ပါလေတဏိခန္ဓာရှိပြီဘယ်မှာခန္ဓာကြီးနဲ့တရားလဲဟောဟောဘူးလားဟောတို့တော့ခန္ဓာချုပ်တဲ့ပဲတဲ့သူကြီးကိလေသာတော့ဖြင့်ကိလေသာချုပ်ငင်းတဲ့နိဗ္ဗာန်သူရောက်နေပြီခန္ဓာချုပ်ငင်းတဲ့နိဗ္ဗာန်တော့သူမြတ်သူရှင်းမလားကိလေသာချုပ်ငြင်းတဲ့နိဗ္ဗာန်နောက်ပါပါခန္ဓာချုပ်ငြင်းတဲ့နိဗ္ဗာန်နောက်ပါပါဒါကိုမှတ်ကြပါတဲ့ဘုရားခင်ကိုရမေကြီးဒီကိလေသာမံကိုသာအောင်၍ခန္ဓာမှာမအောင်သေးဘူးပြိဿာမဆန်ရသေးတော့ကိလေသာမံတော့အောင်ပြီဘောရိဗေနဲ့ရှုပ်ရင်းကလေးအောင်ခဲ့အဲဒီမှာမေလေးကလည်းဖြတ်ချိုက်ခန္ဓာမှန်တော့သူဆွန့်ကျွေးရတော်ကြကြောင်မုန်းစင်ချမဲ့လူနဲ့အဆဲခံရတာနဲ့မရှိဘူးလားမရှိဘူးမင်းတို့ကြောက်ရွံ့ရှင်ဖေးရမလေးနာထားလို့သူကြီးဦးရင်းနဲ့ပုံနာတွေကဆူရတဲ့ကိစ္စတွေမရှိဘူးလားရှိပါဘူးအဲ့ဒါဘယ်နဲ့ကြောင်တုံးလို့မေးရင်ဘုံတွေဘယ်နဲ့ဖြေပါ့မလဲဘာလို့ဘယ်နဲ့ဘယ်နဲ့ဖြေခဏမှန်ခဏမှမအောင်လို့အဲ့တော့ခင်ဗျားတို့ကမသိတဲ့ပုဂ္ဂိုလ်တွေကအဲမင်္ဂလာအောင်တာပဲဆိုတော့မသေးခင်အောင်နဲ့မှန်တယ်ပေမအောင်နဲ့မှန်မကွဲပဲဖြစ်မသေးခင်အောင်နဲ့မှန်တယ်ပေမအောင်နဲ့မှန်တယ်ခန္ဓာမှန်တယ်မစ္ဆုမှန်ကိုပြိဋိဘာန်စံပြီးမှအောင်ဉာဏ်နဲ့ကိလေသာမှန်တော့ဒေဝဗုဒ္ဓမှန်တော့မာနကြီးနိုင်နဲ့မှန်နေတော့အောင်မှန်တယ်ကိလေသာမှခန္ဓာမှဟုတ်လားအဲ့ဒါကြီးကအောင်ပါလေအဘိဓမ္မာရမှဆိုတော့ဖြစ်လိုက်ပြန်ဖြစ်လိုက်ပြန်သူတားမရဘူးဒုက္ခမရဘူးအဲ့ဒါအဲ့ဒီမှကိုသူမနိုင်သေးဘူးရှင်းမလားကိလေသာဖြင့်ခန္ဓာမှရမေ့စုမှရအဘိဓမ္မာရပြည့်ပြည့်နေရတဲ့မှကိုသူအောင်မလားအောင်ပါဒါဖြင့်နှစ်ပါးနဲ့အောင်သုံးပါးချက်အဲ့မင်္ဂဝအောင်တော်မူသောခရားလို့ဆိုတာတော်တော်ရင်ရှားရှိတုံးလားမရှိမှလားလို့မေးရမယ်ဖြစ်တယ်မရှိမှငါပါဆုံးရှိတော့နှစ်ပါးတဲ့ကိလေသာမှန်ပဲအောင်နော်
ကိလေသာနဲ့ဒေဝဗုဒ္ဓမန္တုကိုသူဟုတ်သဘောကျအဲ့ဒါဘုန်းကြီးကဟောမင်းကြီးမင်းကြီးမှာဟောတော့ဟိုကိုရှိခါစပ်ပင်ကိုရှိခါဥဒ္ဒနဲ့ပြီးမှာဘယ်ကျမှာဟာမင်္ဂဝအောင်တယ်အစောက်တည်းအကုန်ရေးနေတာဘုန်းကြီးကဓမ္မအောင်များသူကားဖြစ်နေပြီအဲ့ဒါဆိုတော့သာဥကစုံးနေတာပဲဘုန်းကြီးပြောတာကိုသူမစုဘူးအဲ့ဒါနဲ့ကိုသူကဲ့နေတယ်မယူရဖဲခန္ဓာမှာအောင်လို့ရှိရင်ဖြင့်ဒုက္ခနဲ့ကြီးသူဖြစ်ချင်လို့ဖြစ်ရမှာပေါ့လေနာရင်သာထားပါမထားဘူးဒိနာရောမထားဘူးမထားရဘူးသူမအောင်လေလို့ပြောစမယူမှန်ဆိုတော့သင်ညင်းသူနိုင်မလားတယ်ရောတရက်တဲ့တရားတွေသူမနိုင်သေးလို့မြင့်မှန်လည်းမအောင်ဘူးဝိသင်္ဂါရဆိုတော့ပြည့်ပြည့်နေရသေးတာသုက္ကန္တဆင်ញံသွားပေးရတယ်ဟမ်ဆမချင်းမမှန်ကြည့်ရတယ်ရေးလေးချို့ပေးရရင်းလို့လည်းခါရင်းတွေးရေးလို့လည်းခါပြည့်ပြည့်နေရသေးတာအဲ့ဒီမှန်တွေကိုမောင်သေးဘူးဆိုတာကိုအချိန်ကမကျင်တော့ဘူးခက်လိုက်တော့တပိဋကဆိုင်ရတော့ဘဝငါးဥစ္စာလုံးပေါ့လို့မဇံမေးရင်လည်းခုပဲနိုင်သေးတယ်။ဉာဏ်ရဲ့ဥစ္စာသူ့မှာဒီဝိမကျွတ်သေးဘူး။ဆိုတော့ကျက်ထားတဲ့ဘုရားရှိခိုးနဲ့မကျေနပ်ပဲဖြစ်နေတော့မတတ်နိုင်ဘူး။ဒါနဲ့ဖြင့်သက္ကာယရှိနေသေးလို့ရှိရင်ဖြင့်ဒီမှန်သုံးခုကြံပါလေ။မလေးရန်တော့ဘုရားရပြီလား။ကိလေသာမံကိုသူအောင်လေဒေဝဗုဒ္ဓမံကိုသူအောင်လေအောင်မရဲတဲ့ဘာမှညင်းစရာမလိုပါဘူးကဲဒါရင်သဘောကျတယ်တက္ကာယချုပ်ကြောင်းအကျင့်ပြောရမှာဟုတ်ခဏတက္ကာယချုပ်ရဆိုတော့သူတဏှာချုပ်ရပြီးတာတဏှာချုပ်လို့ရှိရင်ဒီတက္ကာယဟာနောက်တက္ကာယလာကြလူသေးမလိုပါဘူးမလိုတော့တဏှာရှိရင်နောက်တက္ကလူစားမရှိတော့ခန္ဓာရှိရတယ်ကိုယ်ရည်နိဗ္ဗာန်ရောက်ပြီလို့ပြောလိုက်တယ်ခန္ဓာရှိ냐တော့လဲနိဗ္ဗာန်ရောက်ပြီအာယုန်ပြီးသွားခြင်းရောက်တပည့်ကြအာယုန်ပြီးသွားခြင်းရောက်ပါဘူးအာယုန်ပြီးသွားခြင်းရောက်တယ်တဲ့ရောက်ပုံကိုဒကာဓမ္မတွေရှင်းပြပါဦးအာယုန်ပြီးသွားခြင်းရောက်တယ်ဆိုတော့ဘုလိုတရားနာတွေကဘုရားရှင်မှအများကြီးသူကတစ္ဆေလေးပါတရားဟောနေလို့ရှိရင်ဘုရားဓမ္မတွေမှာရှူရှိုက်ရှူရှိုက်ဆိုတော့လူသိရှိအဲဒီရှူနေတော့ငါအားဆိုင်နေတယ်ပဲရှိုင်းနေတော့ငါအားဆိုင်နေတယ်ဒီအချိန်မှာတရားမနာနိုင်ဘူးဒီရှူရှိုက်တဲ့ကြားထဲမှာနိဗ္ဗာန်အောင်ပြုတ်တယ်တော့မြန်နေရှူရှိုက်တဲ့ကြားထဲမှာနိဗ္ဗာန်အောင်ပြုတ်နိုင်တယ်ဆိုတော့ဩဒါဖြင့်သူခန္ဓာဝင်ရှင်냐ဆိုလေနိဗ္ဗာန်ကိုတော့သူရောက်နေပြီခန္ဓာမှန်တာမအောင်သေးတာနိဗ္ဗာန်တော့ရောက်နေပြီအောင်ပြီးတော့ဖြင့်ရောက်သူကနည်းနည်းမှပြမန်းခန္ဓာမဟုတ်ဘူးဘုန်းကြီးတွေကခင်ဗျားတို့ရှူရှိုက်နေတယ်တောက်လျှောက်ပြောပဲသူကတော့မရဘူးသူဟာအလကားဖြစ်မှခံတယ်မဖြစ်မှခံနိုင်ဘူးကဲနေရှူရဲရဲရံငါတရားနာမှုကတော့မဟုတ်ပါဘူးသူတို့မှမကနာချက်တဲ့ကြားထဲမှာငါဟောမယ်ဆိုသူဟောလို့ရတယ်ဒီကြားတော့ဘာလုပ်နေတုန်းလို့ကိုလိုကြီးမေးတော့ဖြစ်ဖြစ်အာယုံပြုတ်ပြီးဖြတ်ဆိုနိဗ္ဗာန်မှာကူတယ်ဒါဖြစ်တဲ့ကကြားရမမေ့ကြနိဗ္ဗာန်တွေ့ရင်လည်းရှင်ဘယ်စားဖြစ်ဖြစ်ကစားမှာပဲဖြစ်ဖြစ်မင်းပြီးတော့မှပရိကံဥစ္စာနုလုံကဖြစ်ဖြစ်ပြီးတော့မှဖိုးရဲ့နိဗ္ဗာန်ဘူးရှင်းမလားကောင်းပြီဒါဖြင့်ဒါသဘောအားဖြင့်လည်းတော်တော်နားလည်ပါပြီတဲ့တက္ကာရချုပ်ရခြင်းပြောစမ်းပါဦးရှင်ဓမ္မဒိဋ္ဌာယသူဘုဒ္ဓကမေးတယ်။ဟိုမဲ့ခင်ရပါဘောသူဖြေလိုက်အဲ့ဒါကိုမဲ့ခင်ရပါဟာတက္ကာရချုပ်ခြင်းအခြင်းဆိုတာတရားဓမ္မတွေစိုးစိုးမြောင်မြောင်မှတ်တာခန္ဓာရှုပ်ကြောင့်ကြင်ပြောတာဘာကြ။ရှာမဲ့ခင်ရှိပါနဲ့ဖြစ်ဖြစ်ရှုနေတဲ့ဥစ္စာဖြစ်ဖြစ်ရှင်မဲ့ခင်၅ပါးနဲ့ရှိပါလာရမယ်။ဒါဘုဒ္ဓရှင်ရှိပါလာရမယ်။ဒါဘုဒ္ဓရှင်
ဒီတမဲရပြီတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်7ပါးနဲ့ရှိတမဲမမရတဲ့ပုဂ္ဂိုလ်ရှိရင်9ပါးနဲ့ရှိသဘောကျတမဲရပြီတဲ့ပုဂ္ဂိုလ်ရှိရင်7ပါးနဲ့ရှိ7ပါးနဲ့ဖြစ်တဲ့ကိုရှိတမဲမမရတဲ့ပုဂ္ဂိုလ်ရှိရင်9ပါးနဲ့ရှိတယ်ဆိုတာမှတ်ထားလိုက်တော့9ပါးနဲ့မက်ကံပဲ7ပါးနဲ့မက်ကံပဲသဘောကျအဲ့ဒါတမဲဝတ်လုံးနေတဲ့ဥစ္စာလေမက်ကံပါပဲမရသေးတဲ့ပုဂ္ဂိုလ်တော့ရာဇိကပုဂ္ဂိုလ်တော့မလည်းမိုက်ခင်ပါ9ပါးနဲ့10ပါးပဲกว่าတယ်ဘယ်အောင်လို့10ပါးမှကဘာတိုးလာတော့ဆိုတော့ခင်ဗျားတို့သိပြီးသားချင်းသီလမိုက်ခင်3ပါးတိုး9ပါးမှကသီလကထိုးဝင်ဖြစ်နေလို့ဓမ္မဝါစာဝင်လာပြီချင်းဓမ္မကမ္မန္တကမဝင်လာဓမ္မကမ္မန္တကဝင်လာချင်းဓမ္မအရှိဝါကမဝင်လာဒါကြောင့်ခင်ဗျားတို့မှာတော့ငါးပါးနဲ့ရှုနေရတယ်မှတ်ပါဘောကြငါးပါးနဲ့ရှုဖို့ငါ့နဲ့မိုက်ခင်ပဲဘာကြောင့်မိုက်ခင်ခေါ်ရတော့ခင်ဗျားတို့ရှင်းတယ်အိုးကိလေသာတရေငတ်သတ်နိုင်ကိလေသာကိုတရေငတ်ခဏသတ်နိုင်တယ်ဆိုမိုက်ခင်ပဲမိုက်ခင်ဆိုတာကိလေသာသတ်တာမိုက်ခင်ခေါ်တာပဲရှင်းအဲဒီလိုသာသတ်တဲ့လို့ဆင်ပြင်နိဗ္ဗာန်ရောက်ကြောင်းမှာဟုတ်သွားနိဗ္ဗာန်ရောက်ကြောင်းဟုတ်သွားပြီဆိုတော့သိကြပါလားသိပါပါကြောင်းပြီဒါဖြင့်ငါတို့လုပ်နေတဲ့လောကဘုရားလည်းရှင်းမပူပဲနဲ့စွန့်နဲ့မကြွေးပဲနဲ့ဘာရှုမှလည်းမတောင်းနဲ့ငါတို့ဖြစ်ဖြစ်ရှုနေတာဟာနိဗ္ဗာန်ရောက်ကြောင်းလို့မှတ်လိုက်ပါသဘောကျပါလားဘာမှမလုပ်ခိုင်းနဲ့ဒါပါကျုပ်ကမြင်နေတာနဲ့ဘာကြောင့်ဖြစ်သွားလဲ။ဘာကြောင့်ဖြစ်သွားလဲ။ဘုရားကမေးလို့ဓမ္မရည်နာကဖြေတာ။သဘောကျ။တောက်တယ်။နိဗ္ဗာန်ရောက်ခြင်းအကျင့်ပြောစမ်းပါဦးဆို။အိုးမေးခင်ရှိပါဘောဘုရားကရဲ့သူသိချင်ဖြေတာ။နောက်ဘုရားထောက်ခံချက်ပေးမယ်။ဟုတ်။ဘုရားထောက်ခံချက်ပေးမယ်။အဲ့ဒါကြောင့်ဒီလောက်ကိုဖြင့်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်မှာပြင်ဒီလိုမပါပဲနဲ့ရောက်ပြီမယ်လို့မြည်သူသူတယောက်မှမယူရနဲ့လို့ဆရာသမားကအတိအကျဆုံးမှာမှန်ပါဗျာဒါတော့ပါရအောင်မှန်ပါဗျာဒါတော့ပါရမှာတော့မပါမဖြစ်ဘူးဒါတော့မပါမဖြစ်ဘူးဘယ်လိုလဲဒါတော့ဒီကရေအကျိုးပေးပြီးဒီကလာနေစီကံဝန်ငန်းနည်းကျတော့သူပါရမပါရတော့မဖြစ်ဘူးဆိုတာကိုသေချာမှတွေးကြည့်ရင်ဝိသကရလည်းအနာကံအမေကလည်းဓမ္မရည်နဲ့ဒုက္ခမမကပိက္ခုနီမကရမ်းတာဘယ်သူကဖြေတာလုံးမေးတော့ရမ်းတာရှိတော့ရမ်းတာဖြေအနာကံဘုဒ္ဓလုံးတဲ့ပုဂ္ဂိုလ်ကလည်းသာဓုသာဓုခေါ်တာသူကပြီးပြီလားအော်မေကရှင်းပါမှာတော့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးဆိုပြီးသာဓုခေါ်လိုက်တယ်ရင်းမိလားဒါပြန်ခင်ဗျားတို့ဟာဆရာတွေမတွေ့ခင်တုန်းကတော့ဘုလို့ကိုကြည်ညိုလေးရတဲ့ဆရာသမားမတွေ့တော့နားမထောင်ခင်တုန်းကတော့ခင်ဗျားတို့အမင်းမင်းနဲ့နိဗ္ဗာန်သွားလိမ့်မယ်လို့အောင်းလိုက်ကြတယ်သူဟာအရှိဖဲဆိုတာဆုံးဖြတ်ချက်ချမကင်ချပါနိဗ္ဗာန်ရောက်ကြောင်းအစ်လို့မှတ်ပါဒုက္ခဟာတွေဟောပြဒါနသီလတွေတပည့်တွေလုံနေတဲ့ဘုရားဝတ်စာတွေအိုးဘယ်ကင်ကြီးအထောက်ပံပေါ်ဒါရှင်းရှင်းပါဘယ်လိုဆိုရလဲဘယ်လိုပါဘုရားမကင်ကြီးထောက်ပံသူတို့ကပြောတော့မကင်ကျွတ်တော့ပါတဲ့မကင်ဟောရတဲ့ဆရာနဲ့တွေ့ပြီးမကင်အလုပ်လုပ်တတ်တဲ့ညာနေရတာပေါ့ဘောရဘောရအဲဒီကကြောင့်တနေ့ရက်နှစ်ပစ္စည်းပြောသူကဥပနိဒိယကွာမကင်ကမကပစ္စည်းကွာသူကဥပနိဒိယပစ္စည်းကွာရှင်းလားရှင်းပါတယ်အနာဒီလာသမထရေကပါတော့မကင်ရှိပါကလားအဲဘုရားကနှစ်ပစ္စည်းဟောတာဘုရားဘယ်နှစ်ပစ္စည်းဟောလဲနိဗ္ဗာန်ရောက်နှစ်ပစ္စည်းဟောဘုရားနေတဲ့ပစ္စည်းလည်းပါမကွမကပစ္စည်းမပါရင်လည်းဖြစ်ဘူးကွမပြီးဘူးကွဒီလိုဟောထားတယ်ဆိုတော့အများတော်တခါတည်းအောင်ဒီလိုပါလားဆိုတော့ကိုညာနဲ့ကိုဆုံးဖြတ်ချက်ချသူများပါစလမ်းဆုံးနေနေအခုနိဗ္ဗာန်ရောက်ကြောင်းချင်းပြောစမ်းပါဆိုတော့ဘုဒ္ဓခါကမေးလို့
သမရိနာပြိတ္တမဂ္ဂင်ရှိသမာဓိရှိဆိုပြီးတော့မဂ္ဂင်ရှိပါပြီရှင်းကြလားရှင်းပါပြီဒါကြောင့်လူပဲရောက်ကြောင်းတရားဘယ်နှပါရှိတယ်ရှင်းပါရှင်းပါရှိတယ်လို့ဆိုတာသေချာပါပါရှင်းပါဘာရောဆိုတော့ပိယသမารိပညာဆောရကြနော်ရှင်းပါပါပိယသမารိပညာကိုဆိုပါတယ်ရှင်းပါကိုပုံလဲလို့ရှင်းနောက်တော့ပုံပြပါမယ်အခုတော့သူမင်းတဲ့သူကအဲ့ဒါကနောက်ဆုံးပြောမှသူကမေးတယ်ကိုအခုချိန်မှာသူ့ကိုရှင်းရှင်းလင်းလင်းမပြောသေးပါဘူးတိုးတော့ဒီရှင်းပါကိုသုံးပုံပုံလဲလို့ရှင်းပိယသမารိပညာပဲဖြစ်တယ်ရှင်းမလားရှင်းပါရှင်းပါသုံးဖို့ကိုလိုက်ရင်သီလသမารိပညာဆိုတာဖြစ်သွားတယ်ဒါကြောင့်သီလနဲ့နိဗ္ဗာန်ရောက်ကြောင်းဆိုတာပေါ်တယ်သမารိလည်းအဲပညာတို့တော့ကောင်းဆောင်ခြေဆုံးကတော့ပညာပဲရှင်းပြီကောင်းဆောင်ကတော့ပညာပဲလို့သူသိချက်ချက်မှတ်ထားပါဒါနဲ့ယနေ့ညတရားဓမ္မတွေမှတ်ရတယ်သက္ကာယလည်းသိပြီသက္ကာယဖြစ်ကြောင်းလည်းသက္ကာယချုပ်ကြောင်းလည်းချုပ်ရကြင်သိပြီလေလည်းမသိပါဘူးဓမ္မရိနေကဖြေလို့ဝိသကကမေးလို့ဒီဥစ္စာကဖြင့်တရားမှဆုံးခဲ့ကြချာအမေဓမ္မအနာကအဖြေဓမ္မယန္တာဆိုတော့တင်းရဆောင်းရရှိသေးတယ်ကိုတွေ့ဘုကိုတွေ့သာဓုခေါ်နိုင်တဲ့ပုဂ္ဂိုလ်ကလည်းသူကိုယ်လို့ခေါ်တာမှန်ပါဗျာ။တရားတဲ့ပုဂ္ဂိုလ်ကလည်းကိုယ်လို့ကိုပြောတာမှန်ပါဗျာ။ဒါကြောင့်ဒါတိမ့်เสียစောင်းเสียမရှိတဲ့တရားလို့သိချာမှတ်မှန်ပါဗျာ။သဘောပါ။ဟုတ်ပါ။ဒါနဲ့ဥဒ္ဒခကမရှင်းတတ်သေးဘူးသူစိတ်ဖြင့်မရှင်းတတ်သေးဘူးတဲ့ဒါကြောင့်လည်းဆိုပဲရှင်။အပြင်ပု္ပ္ပာမေုံမှာပဲဥပါဒณะခန္ဓာဆိုတာပြောစမ်းပါဦးသူထပ်မယ်ဥပါဒณะခန္ဓာဆိုတာယခုလက်ရှိရှိတဲ့ဥပါဒံတရားတွေအောင်ဖြစ်တဲ့ခန္ဓာကိုဖြေလိုက်အဲဇေနမရိနာမေးပြန်ဥပါဒณะခန္ဓာနဲ့တခြားကြီးလားဒီလိုလားဗျာဥပါဒံနဲ့ခန္ဓာနဲ့ဆိုတာတော့ဥပါဒณะခန္ဓာကိုဥပါဒณะခန္ဓာနဲ့တခြားစီကသုံးဖို့အတူတူပဲလားဒါလေးရှင်းပြပါဥပါဒณะခန္ဓာနဲ့တခြားစီလားသုံးဖို့အတူတူပဲလားအတူတူလည်းမဟုတ်ဘူးတခြားစီလည်းမဟုတ်ဘူးရင်းမိကြဘူးအတူတူလည်းမဟုတ်ပါဘူးတခြားစီလည်းမဟုတ်ပါဘူးအတူတူဆန်လည်းယောတခြားစီလားဆိုတော့ရှင်းလည်းမဟုတ်ဘူးဆိုရည်ဒီကျေတော်တော်မခက်ဘူးလားခက်ပါဘူးအင်းအတူတူလားမေးပြန်တော့တူရင်ပေါ့တခြားစီလားမေးပြန်တော့ဟုတ်ပါဘူးတခြားစီလားမဟုတ်ဘူးဆိုတော့ဒီကရုံးကလေးရှင်းမရဘုန်းကြီးများကကြားဝင်ရမဝင်မဖြစ်ပါဘူးတကယ်ဆိုဥပါဒณะခန္ဓာလို့ဆိုထားတယ်တက္ကရာဥပါဒณะခန္ဓာပဲအဲဒီဥပါဒณะခန္ဓာမှာခင်ဗျားတို့ခန္ဓာကသူ့ဟာသူနေတော်ကြ။အဲခန္ဓာဥမ္မာသံယခန္ဓာကသူ့ဟာသူနေ။ဒီကဥပါဒမရှိတဲ့ပုဂ္ဂိုလ်ဆိုတော့သူကသက်ကာယသာဖြစ်တယ်။ဥပါဒံဒီအာယုံကဖြစ်တယ်ဥပါဒနဲ့ခန္ဓာမဖြစ်ဘူး။ဒီကနေပြီးဥပါဒံကသွားပြီးညိမှဥပါဒနဲ့ခန္ဓာ။ဒါဖြင့်ဥပါဒနဲ့ခန္ဓာဆိုတာအတူတူလားလို့မေးတဲ့အခါကျလို့ရှင်ငါကဒီတရားကတဏ္ဏဟိုတရားကအဲကျန်တဲ့နာမခန္ဓာ၄ပါးရေခန္ဓာ၅ပါးရင်းနေရုပ်ဝေခန္ဓာနဲ့ကခန္ဓာ၅ပါးကိုဘဝကခန္ဓာ၅ပါးဒီဘက်ကတဏ္ဏနှခုຢာထဲမှာဆက်မိမှာဥပါဒณะခန္ဓာမဆက်မိလို့ရှိရင်ဒါဥပါဒณะခန္ဓာကိုသွားမဆိုနဲ့တပည့်ကြမဆက်မိရင်ဒါဖြင့်တခြားကြီးလားလို့မေးလိုက်တဲ့အခါကျတော့လဲတဲ့တခြားကြီးဥပါဒณะခန္ဓာဥပါဒณะခန္ဓာနဲ့ကတခြားကြီးလားလို့မေးတဲ့အခါကျတော့ရှင်တခြားကြီးလည်းမဟုတ်ဘူးတဲ့ဒီတွဲ
အာယုံနဲ့အာရုံကအပြင်စတယ်ရှင်းလားရှင်းပါဘူးအာယုံအာရုံကစတယ်ဒါကအာရုံကဒီဘုန်းကဥပဒဏ်ကအာယုံအာယုံအာရုံကအပြင်စတယ်တဲ့တခြားရင်းလားလို့မေးတဲ့အခါကျတော့စက်နေတယ်တူသလားလို့မေးတော့မတူဘူးဒီကတဏှာကိုဒီကတဏှာမှကျွန်းတဲ့ယုံနာဆိုတော့တခြားရင်းမလဲဘူးခိုင်းတော့ဖြင့်ဘယ်ချိန်မှဥပါဒနာခန္ဓာဖြစ်သရုံလို့မေးဖို့မလိုဘူးလားဥပါဒမပြုတ်တဲ့ပုဂ္ဂိုလ်မှာဘဝတဏှာမပြုတ်တဲ့ပုဂ္ဂိုလ်မှာမိမိခန္ဓာကိုချင်းကောင်းရင်းကောင်းကိုက်စားတာတော့မကျင်းဘူးဟုတ်ပါဘူးစက်နေတယ်ဟုတ်ပါဘူးမဆက်ဘူးလားဆက်ပါဘူးဘာဖြစ်လို့ဒီရှင်နံကိုရေကောင်းလေးကသွေးတွေသုတ်တာကိုခင်ဗျားတို့ကနေပြီးဒီကရမောင်းရရှင်းရသလဲလို့မေးလို့ရှင်းဖြင့်တဲ့ဒီကနာကဒီခန္ဓာနဲ့ဆက်သွယ်နေတာဆက်သွယ်နေတော့ခင်တဲ့ခန္ဓာနဲ့ဆက်သွယ်ပြီးဒီကရနဲ့ဆိုခင်တဲ့ခန္ဓာကြည့်လို့ရှင်းမခံနိုင်ဘူးဆိုတဲ့အရေခင်တဲ့ကဒီထက်သွားနေခန္ဓာလေးမသွားဘူးလားဒါဖြင့်ဒီခန္ဓာကိုဥပါဒဏ်နဲ့ခန္ဓာဥပါဒဏ်တို့ဒီရခန္ဓာသဘောပါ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 ဥပါဒဏ်တို့ဒီရခန္ဓာဥပါဒဏ်တို့ဒီရခန္ဓာဆိုတာသိကြပါလားဒါဖြင့်ဥပါဒဏ်နဲ့ခန္ဓာနဲ့ဟာဒီတဲ့ရောတဲ့ပုဂ္ဂိုလ်လည်းရှိတယ်မရောတဲ့ပုဂ္ဂိုလ်ရှိတယ်အရိယာတွေကြတော့မရောဘူးလို့ရရန်တာလို့ကြတော့မရောတော့ဘူးဒုက္ခန္တာပါဆိုရဲဥပါဒณะဥပါဒณะခန္ဓာကိုသွားမဆိုနဲ့ခန္ဓာပဲရှင်းခင်ဗျားတို့ကြည့်လို့ကြတော့ဗတိမကံရှိဝကံဖြစ်နေတော့သူဥပါဒณะသွားပြီးညိဒီထဲမှာရှိတဲ့တဏှာဥပါဒณะသွားမညိဘူးလားညိတဲ့အခါကျညိတယ်မညိတယ်ဘာမှမလုပ်နဲ့သူမမာလို့ရှင်စိတ်ကစ်သူမမာလို့ရှင်ဝန်တော်တယ်ဆက်ဝန်တော်ဝဆိုင်နေတဲ့သူဆက်တယ်ဝန်ရတဲ့ရှင်လည်းသက်ပါပါဒါဘာဖြစ်လို့တော့လို့ဆိုတော့ဥပါဒဏ်နဲ့သွန်းညိနေတယ်သဘောပါဒါရင်ဥပါဒဏ်နဲ့ခန္ဓာဥပါဒဏ်နဲ့ခန္ဓာနဲ့ဟာတခြားစီတာလို့မရမှာလားအောင်ပြုတဲ့ပုဂ္ဂိုလ်တော့ဆက်နေမပယ်ရတဲ့ပုဂ္ဂိုလ်ကဆက်နေတယ်ဆိုတာဒါပြန်ဥပါဒဏ်နဲ့ခန္ဓာနဲ့ကဆက်နေတယ်လို့အဓိပ္ပာယ်ကမရဘူးအာယောရဏိကပြန်ဆက်ပါတယ်အတူတော့နေသလားလို့မေးပြန်တော့အတူမနေဘူးအတူမနေတာရှားမှာပဲဆွဲတဲ့နဲ့တဏှာကတစ်မျိုးခန္ဓာကတစ်မျိုးသဘောကတူရဲ့သဘောကတော့မတူဘူးတဲ့အကြောင်းပြုရတော့ဆက်တယ်ဒါကြောင့်သဘောမတူတာထောက်ရလို့ရှင်ခင်ဗျားတို့ဒီအတူတူလားလို့မေးတော့လည်းသဘောမတူလို့မတူဘူးတခြားရည်လားလို့မေးတာတခြားရည်လည်းမဟုတ်ဘူးတဲ့ညှိနေတဲ့ပုဂ္ဂိုလ်မှာတခြားရည်လည်းမဟုတ်ဘူးရှင်းမလားညှိတဲ့ပုဂ္ဂိုလ်မှာတခြားရည်မဟုတ်ဘူးအတူတူလားလို့မေးပြန်တော့လည်းတူလည်းမတူဘူးဒီကကြံတဲ့ယုံနာဒီကတဏှာတဏှာဥပါဒါနော်ဆိုတော့ဒီလိုဓမ္မရဏကဖြေလိုက်တဲ့အခါကျတော့ဟောဥပါဒနာခန္ဓာဟာတခြားရည်လားအတူတူလားလို့မေးတဲ့အခါတခြားရည်လည်းမဆိုနဲ့အတူတူလို့လေမဆိုဘူးညင်းနေတဲ့ပုဂ္ဂိုလ်ကြတော့ဘောတဲ့တခြားကြီးမဟုတ်ပြန်တပည့်ကြညင်းနေတဲ့ပုဂ္ဂိုလ်ချိန်အတူတူလားလို့ဆိုတော့ဒီဘက်ကယုံနာကတစ်မျိုးဒီကယုံနာကတစ်မျိုးဖြစ်ဒီကတဏှာဟောတဏှာကင်းတဲ့ယုံတဏှာမပါတဲ့ယုံတဏှာပါတဲ့ယုံနာရှင်းမလားကောင်းပြီတဲ့ဖြင့်ဥပါဒณะခန္ဓာနဲ့အတရားကြီးလည်းမဟုတ်ဘူးနော်အတူတူလည်းမဟုတ်ဘူးဒါရင်ပြေဘူးလားသဘောကျသွားပြီအဲသဘောကျသွားတော့ကိုယ်လည်းရှေ့ဆက်မေးရှေ့ဆက်မေးရှင်သမရိနာတဲ့သက္ကာယဒိဋ္ဌိပြောစမ်းတော့မေးသက္ကာယဒိဋ္ဌိပြောစမ်းပါဦးအော်ဒါကသက်္ကာရိတိဆိုတာကဒီလိုပါအကျမ်းမြင်မရှိတဲ့ပုဂ္ဂိုလ်အရိယာတို့စကားမနာဘူးတဲ့ပုဂ္ဂိုလ်များမနည်းကပြောရလို့ရုပ်ကိုငါချင်ပါတယ်ဝေဒနာကိုငါချင်ပါတယ်ပညာကိုငါချင်ပါတယ်သင်္ခါရကိုငါချင်ပါတယ်ဝိညာဉ်ကိုငါချင်ပါတယ်အဲ့ဒါသက်္ကာရိတိပါပဲတဲ့အက
ဉာဏ်နဲ့မရှိတဲ့ပုဂ္ဂိုလ်မှဖြစ်ပါစေ။မှန်ပါဗျာ။အဉာဏ်နဲ့ရှိတဲ့ပုဂ္ဂိုလ်ရတော့သက်္ကာယရတာဖြစ်ပါလေ။ဒိဋ္ဌိမဖြစ်ဘူး။မှန်ပါဗျာ။ရှင်းလားအကြမ်းနဲ့မရှိတဲ့ပုဂ္ဂိုလ်ဖြစ်သက်ကာယနဲ့သက်ကာယနဲ့ဒိဋ္ဌိနဲ့ရောဒါကသက်ကာယဒီထဲကဒိဋ္ဌိကဒီထဲကရှုပ်မရှုပ်ဘူးလားကောင်းပြီဒါဖြင့်အကြမ်းနဲ့မရှိတဲ့ပုဂ္ဂိုလ်ကြတာဘောပဲရုပ်ကုနာဝေဒနာငါပညာငါသင်္ခါရငါဝိညာဉ်ငါတို့ယူလိုက်တဲ့အတွက်သက်ကာယဒိဋ္ဌိဖြစ်ပါလေမှန်ပါဗျာသဘောပါအဲ့မဲ့သက္ကာဒိဋ္ဌိဆိုတဲ့ဥစ္စာဒီသက္ကာရတဲ့မှာဒိဋ္ဌိဝင်ရှုပ်တဲ့ပုဂ္ဂိုလ်ကိုဆိုတာပါမှန်ပါဗျာ။အကျမ်းနဲ့မရှိတဲ့ပုဂ္ဂိုလ်များမှာသက္ကာရဆိုတဲ့ခန္ဓာထဲမှာဒိဋ္ဌိကဝင်ပြီးဒီကာလအုပ်ချုပ်ပြီ။မှန်ပါဗျာ။ရှင်းမလား။သက္ကာရဆိုတဲ့လောကီခန္ဓာထဲမှာဒိဋ္ဌိကဝင်ရှုပ်နေတယ်။ဒါကဘယ်လိုပုဂ္ဂိုလ်တုံးမေးတော့ဘယ်နဲ့ဖြေကြ။ဒါဖြင့်ကြားမြင်မရှိတဲ့ပုဂ္ဂိုလ်မျိုးဒါဝင်ရှုပ်နေတာပဲ။မှန်ပါဗျာ။ဒါဖြင့်တရားမနာရတဲ့ပုဂ္ဂိုလ်တို့မှာသက္ကာယရိရှိပြုတ်ဖို့အတော်ခင်းပါလေ။မှန်ပါဗျာ။ကြားမြင်မှမရှိတော့ဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒါကြောင့်သောတာပန်ရိရှိကြောင့်မှသူတို့ကောင်းတဲ့ပေါ်ရမကွ။တရားနာရမယ်ကွ။တခါတော့ပါပါ။မှန်ပါဗျာ။သဗ္ဗုဒ္ဓတိဘောတန်တိဝေသောတာပတိအင်္ဂါသရမသောဏံသောတပတိအင်္ဂယောနိသောမနေကာရောသောတပတိအင်္ဂဓမ္မနုဓမ္မပိပတိသောတပတိအင်္ဂသောတပံဖြစ်ခြင်းဒီလေးခုလိုမလို့စုဆောင်ရှင်ရောတရားနာရဒီသူတော်ကနေပေါ့ဒီကမှာပါလို့တရားနာရမယ်ဒီကမှနှလုံးသွင်းမှအောင်လို့ပါ။ဟုတ်ပါဘူး။ဒါကနာတော့နှလုံးကမှန်လာတယ်။နှလုံးကမှန်ပြီးတော့မှန်တယ်တိုင်းကျင့်ပါဘူး။ဒီလေးချက်မညီလို့ရှိရင်ငါဖျားခင်ကိုရမေကြီးကသောတာပန်ဒီတိုင်းမယ်လို့မြည်မှုမပေါ်ဘူး။ဟုတ်ပါဘူး။ဟောနေမှာမဟောနိုင်ဘူးဆိုတော့သိကြကြ။ဒါဖြင့်ဘယ်ရရလဲဟောပါလဲ။သက္ကာရိတိသက္ကာရိရှိဆိုတာဘာတုံးလို့ခဏဝိဒ္ဓခါမေးတော့ဓမ္မရှင်နဲ့အကျမ်းဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာရုပ်ကိုဒီဝါဒတော်သမ္မုပ္ပတ္တိဝေဒနာတော်သမ္မုပ္ပတ္တိရုပ်ကိုငါရှင်ပါလေဝေဒနာငါရှင်ပါလေသင်္ညာငါရှင်ပါလေသင်္ခါရငါရှင်ပါလေဝိညာဉ်ငါရှင်ပါလေအကျမ်းဉာဏ်မရှိတဲ့ပုဂ္ဂိုလ်ကသက္ကာယဒိဋ္ဌိပဲသက္ကာယရဲ့မှာဒိဋ္ဌိဝင်နေတယ်သက္ကာယရဲ့မှာဒိဋ္ဌိဘယ်ပုဂ္ဂိုလ်ကြားလို့ဒါအကျမ်းဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာဖြင့်တဲ့ဒါမဲ့အကြမ်းနဲ့ခါဘယ်ကလာတော့ဘုန်းတို့မေးတော့တရားနာလို့လာရှင်းအကြမ်းနဲ့ဘယ်ကလာမတရားနာမှုဒီတရားနာမှုကလည်းဘုရုရှိကမှာတော့ဆိုတော့သူတော်ကောင်းဆိုတာပေါ်လာဒါကအကြမ်းနဲ့မရှိတာဒီဘယ်နဲ့ကြောင့်တုံးလို့မေးလို့ရှင်ပြန်လာလို့ပေါ်ရပေါ်ရအကြမ်းမြင်မရှိတာတရားဘယ်နဲ့ကြောင့်မနာတုံးမေးပြန်တော့ဒါဘယ်နည်းနဲ့ပါသောတာပန်မသိခြင်းသဘောပါဘယ်နည်းနဲ့မနာဘုရားသခင်ကိုရမေကြီးကသောတာပန်တည်လိုက်မယ်လို့ဆိုတာငါမဟုတ်ပါဘူးကွာတဲ့ဒီလိုမှမစုံမဲနဲ့တော့မရပါဘူးဟုတ်ပါဘူးဒါကဒါကောင်းနေလဲပေါင်းရဲ့အကျမ်းမြင်လဲရှိရဲ့ဟုတ်လားနှလုံးသွင်းမှာရဲ့အကျင့်နာမှာပါဗျာလဲဓမ္မနုဓမ္မပိပတိမှာပါဗျာလဲမရဘူးကွာရှင်းပြောဒါကောင်းနေပေါင်းမှာရဲ့တရားလဲနာပါလဲနှလုံးသွင်းလဲပါပါလားမှန်ပါတယ်လေမှန်မှန်ညာဆိုဓမ္မနုဓမ္မပိပတိအလုတ်ကိုမလုတ်ပြန်ဘူးလို့ပြည့်ပြည့်နဲ့မင်းနဲ့ကဲအောင်မလုတ်ဘူးဒီဘုက္ခုလည်းကတော့မကြည့်ဘူးကွာရင်းမိကြဒါဖြင့်ဒီလေးရတော့ဖြင့်ဥဒ္ဒနဲ့ညီရမညီတော့ဘယ်နည်းနဲ့မှမရဘူးမှာသဘောပါကြဘောင်းကြီးဒါဖြင့်ဓမ္မရှင်ကဖြေလိုက်တယ်အကျမ်းမရှိတဲ့ပုဂ္ဂိုလ်မှာတက်ကြရည်ကြီးဖြစ်ပါတယ်အကြမ်းနဲ့ရှိတဲ့ပုဂ္ဂိုလ်မှာသက္ကာယရိရှိမဖြစ်ပါဘူး။ဆိုတော့
နှစ်ခုပြီးမလို့အကျမ်းမြတ်မရှိတဲ့ပုဂ္ဂိုလ်အကျမ်းမြင့်ရှိတဲ့ပုဂ္ဂိုလ်တက္ကရာရေမဖြစ်ပါဘူးဘောသူ့ဟာသူနေတာပဲဒါကတက္ကရာရပဲကိုယ်ကငါမဘယ်ငါမဟုတ်ဘူးလို့သိထားလို့ရှိရင်ဒိဋ္ဌိမဖြစ်တော့ဘူးဖြစ်တဲ့ကောင်းပြီတဲ့အမြစ်သာမပြုတ်တာတဲ့မဖြစ်တော့ဖြစ်တော့ဒါကြောင့်တက္ကရာရေပြုတ်ခွေရရင်ကသူကတော့နေရင်းမျိုးစိတ်ဆိုတာကလည်းနေရင်းပြုတ်ပြုတ်ရတက္ကရာဒိဋ္ဌိကြီးဘာပါလိမ့်မယ်ငြင်းမျိုးရှိအရှိ။ငြင်းမျိုးရှိဖြစ်ပါပဲတဲ့တက္ကရာရှိတာ။အင်းသူလောဘနဲ့ကြောက်ရရကောင်းတယ်။ဒေါသနဲ့ကြောက်ရရကောင်းတယ်။မောဟနဲ့ကြောက်ရရကောင်းတယ်။အိတ်ကမေ့ရှိရတဲ့သူတို့ပြန်လို့ရှိရင်သူတို့ကိုပြန်လို့ရှိရင်လေတဲ့လောဘက၄ဘက်မင်းကုန်ပြီ။ဒေါသကအင်းမောဟက၄ဘက်မင်းကုန်ပြီ။အိဒါမေရှိတာတွေလည်းကုံများတယ်။အင်းဒိဋ္ဌိကကောင်းဆောင်တယ်ဆိုတာဒါလည်းကျမ်းနေ။ဒိဋ္ဌိကကောင်းဆောင်ရင်မကြံဘူးဆိုရအောင်ဒါဖြင့်သူငြင်းမျိုးစီပဲဆိုတာပေါ်တော့သူဟုတ်ကြံနေလောဘကလည်းကုံကြံတာပဲဒေါသရောမောဟရောအိဒါမေရှိရတယ်အကုံကြံတာလည်းဒီဒိဋ္ဌိမပြောလို့ရှင်သူ့ဘောလည်းကုံကြံတယ်ဘုရားရေကုန်ကြမ်းနေပဲဆိုတော့ရံဘူးကြီးတက်တော့မှဘာလို့မှမနိုင်သေးဘူးဆိုနိုင်ရရံဘူးကြီးဒီကရေကြီးကိုပြုတ်သွားတဲ့ပုဂ္ဂိုလ်ကြတယ်သူနဲ့တွဲဖက်တယ်ဘူးကြီးအကုန်ပြုတ်တာဒါကြောင့်သူတလုံးဖြုတ်လိုက်တွဲဖက်ပြုတ်နိုင်တယ်ဆိုတော့သူကခေါင်းဆောင်ပဲရှင်းပြီအပေါ်သွားဖို့တရားမှာပြအောင်ဆောင်ပဲဆိုတာခြေရှင်နဲ့တော့ကြောက်အဲတော့အပေါ်ကြောက်လို့ရှိရင်သူပြန်လောဘလည်းမလျှော့ခြင်းလေဒေါသလည်းမလျှော့ခြင်းမောဟလည်းမလျှော့ခြင်းလေအိဒ္ဓမစ္စရာလည်းမလျှော့ခြင်းလေသူ့ကသာအရင်ဆုံးရှင်းမလားသူ့ရင်ဖြုံးနေလို့ရှိရင်ဖြင့်ခင်ဗျားတို့ဟိုအရာသူပြုတ်တဲ့နောက်ကြတော့ဟိုအတွဲလိုက်ပါသဘောပါဒါဖြင့်ဘဝရေကြောက်မှာလားသူ့ကြောက်အဲ့ဒါကြောင့်နဲ့ခင်ဗျားတို့ယူလက်တန်းတဲ့နေရာမှာလည်းဘယ်လိုဖြစ်တာဘယ်ရောလူရင်နေနောက်ပြေးပို့လိုက်ဟမ်တက္ကရာရိကပဲဆွဲချလိုက်နိုင်ငံဝိရသမားရေရှိတဲ့ပုဂ္ဂိုလ်တွေဘုမပြေးပို့လိုက်အပဲဆွဲချလိုက်ဘုရုသတိတက္ကရာရိကတော့ဘာရကျေတယ်ငန္ဒရေသူမပြုတ်ခဲနိုင်လို့ရှိရင်တော့ကဲသွားလေဦးတော့ကွာဆိုပြီးသူခွန့်တော့ပြုတ်လိုက်သူဒီသွားလေဦးတော့ဒုက္ခလည်းမင်းဆွဲချမယ်ဆိုတော့သူစိတ်ချပါမပါဘူးလားဘာလို့ပါလဲတက္ကရာဒိဋ္ဌိကဒါကြောင့်အမှန်တော့ကြောက်ချင်ကောင်းသဘောကျဒီကကမာရီမာရီဖြတ်စုပြန်မလို့ပို့လိုက်ခဏတချို့သွားကြသူကဆွဲချတယ်ဘုရားလေဒါပြန်သူ့ရုပ်လိုက်တဲ့အခါကျတော့ဟောလေမပြန်တမ်းအထက်တက်သွားသူ့မရှိလိုက်လို့ချင်းယာယီပြန်တော့ယာယီတည်းရသဘောပါရသူ့မရှိရင်ယာယီတည်းရတယ်တကယ်တမ်းတော့ဖြင့်အမြင်တွေလို့မရဘူးဆိုတော့ဘုရုပတိပါတက္ကရာဒိဋ္ဌိတတိဆိုတော့ရေးကြီးတယ်ဘုရားဒါပြန်အဲဒါမှလေတက္ကရာဒိဋ္ဌိလောက်ကြောက်စရာကောင်းတဲ့ဥစ္စာမရှိဘူးမနေ့ကပြောခဲ့တယ်တက္ကရာဒိဋ္ဌိရရှိလို့ရှိရင်အမေသတ်ဖို့လေလွယ်နေအဖေသတ်ဖို့လွယ်ပါဘူးအဲဘယ်ရသွေးစင်းတောင်လို့ဖို့လေလွယ်ပါဘူးလွယ်တယ်ဩဒါဖြင့်သူသည်သူကြုံပြုတ်လို့ရှိရင်လည်းပြဇာန်နိယကံနဲ့ပြုတ်ဒီလိုမိသားပုဂ္ဂိုလ်ကျတော့ဗေဒန်နည်းရကလောက်ပါဆိုတော့မလုပ်တော့ဘူး။ဘယ်လောက်ကြောက်ရတော့ဘောလား။ဒါပြန်ဇက္ကာရီနဲ့ဗေဒန်နည်းရကဘယ်အသာကြောက်ရတော့ဇက္ကာရီသူရှိမှဟိုလိုဖြစ်။သူမရှိလို့ရှင်။
မလုပ်ဖြစ်ဘူးဆိုတဲ့ဖြင့်ခင်ဗျားတို့ကျုပ်ရှင်ဘယ်လိုနည်းကံကြောက်ဆုံးပဲလို့ညီးကျင်တယ်ညီးကြတယ်မညီးပါဘူးညီးပါတယ်မညီးနဲ့ဒိဋ္ဌိကိုကြောက်သူပြုတ်တယ်ဟောပြုတ်သူမပြုတ်ဘူးပြုတ်ပါသဘောပါကြဒါကြင်ခင်ဗျားတို့ကြောက်နေတာကတရားကြောက်เสียရတာတရားဖြစ်တယ်ချုပ်အကုသိုလ်ဖြစ်မှာသိကြောက်တယ်ဘိုးအကုသိုလ်ဖြစ်ခြင်းဖြစ်ခြင်းပဲဒီထင်မှားတယ်ဟုသာပြောတယ်ဒီထင်မှားလို့လည်းရှင်ဟောအကုသိုလ်ကကုန်ပြီရင်းနေတယ်ဒီရုပ်ကငါတင်မှုဝိညာဉ်ငါတင်မှုသင်ညာငါတင်မှုဒီငါတင်မှုကြောင့်ဖြစ်လာလို့ရှင်းတယ်ဒါပေမဲ့အကုသိုလ်ဘာမှကြောက်နေနဲ့သဘောကျဒါကြင်ရေးကြည့်လို့မှယနေ့ညမှာပြောတာဘာပါလိမ့်မလဲတဲ့မေတ္တာကိုနေလုံးချုပ်တော့မှာနော်။အဲ့ဒီကနေနေတကယ်အကုသိုလ်ဘာမှမကြောက်နဲ့သူကောင်းဆောင်မှဖြစ်တယ်။မှန်ပါဗျာ။တခြားသောအကုသိုလ်တွေသူကောင်းဆောင်မှဖြစ်တယ်။သူကောင်းဆောင်ရဲ့အာကံသူကောင်းဆောင်လို့ရှိရင်ငယ်ရည်ရှိတဲ့ငယ်ငယ်တရားနဲ့ဆက်ဟာသူကောင်းဆောင်ပြီးတော့ပို့တယ်။မှန်ပါဗျာ။သဘောပါမေကြီးရှိတဲ့ငယ်ငယ်တရား20ခုသူကောင်းဆောင်ဖို့ကဲကောင်းဆောင်ဖြိုးလိုက်ပါကောင်းဆောင်ခင်ရတဲ့ရုပ်လည်းနာမထင်နဲ့အတဏိစ္စတရားပဲမြင်အောင်လို့ကြည့်ဝိညာဉ်လည်းနာမထင်နဲ့ကဲတစ်ခုမတင်မနဲ့အလုံးစုံကိုယ်နေစားကြည့်ပဲအနတ္တကြီးပဲဟုတ်သားပဲကိုရှိတယ်မပြတ်ပါနဲ့ဆိုရင်မရမပြတ်ပါနဲ့ဆိုရင်မရနေစားဒုက္ခအနတ္တကြီးဘဝဒုက္ခသစ္စာကြီးပဲဒီလိုကနေပြန်ဉာဏ်ကရှုနေလို့ချင်းဒီသက္ကာယကိုရှုနေတဲ့တွေ့ဒိဋ္ဌိကအလိုလိုသိတယ်။ဘာကြောင့်လဲဆိုတော့သက္ကာယကိုအမှန်မြင်တဲ့သမာဓိရှိကဝင်လာ။ဒါကမိစ္ဆာဓိရှိကပြေးရင်းမိသက္ကာယကိုအမှန်မြင်တဲ့သမာဓိရှိကမြင်ဝင်လာလို့သက္ကာယဒိဋ္ဌိကပြေးသဘောကြ။ဩရာဖြင့်သူစင်းတဲ့သူကူမရ။သူစင်းတဲ့သူကူမ။မိစ္ဆာလေးကိုသမာဓိနဲ့တတ်မရ။မိစ္ဆာလေးကိုသမာဓိနဲ့တတ်ရ။အဲဒီပြင်းနဲ့ခင်ရတော့ဒါနာလေးနဲ့သောတတ်မနေနဲ့မရဘူး။သီလလေးနဲ့သောတတ်လို့မရဘူး။သူစင်းတဲ့သူမရတယ်။သဘောကြ။ခဲရရင်ဝန်ရှောင်းနေတဲ့လူရရှားသွားရလို့ရှင်တဲ့ပါမလားမာရှောင်းနေရှင်နေလားသူဆေးမဟုတ်ပဲအဲသွေးသေးတွေပါလေမငန်တဲ့သွေးသေးတွေအဖန်များတဲ့ဆေးတွေဟုတ်လားလေလိုက်ရှိတဲ့ဆေးဒါတည်းလိုက်ကြတော့သူဆင်းနေပြီတော့ပြောင်းရှင်းမှဒါနဲ့ဆေးမလို့ရှိနေခင်ဗျားတို့ဆေးမလို့ရှိနေငါဒါနနဲ့သက္ကာရီသတ်မှာရှိလို့မရဘူး။မရဘူး။ဒီကတော့ကမ္မထနဲ့မရဘူး။မရဘူး။မရသေးတော့ဒါနတပန်းဟာလေဒါနအရှင်ဆိုကုန်ပဲသော။ဘိယဓမ္မကလေသီလအရှင်ဆိုကုန်ပြီဆိုရင်ပဲသော။သမထဓမ္မကလေသမထအရှင်ဆိုကုန်ရင်ပဲသော။ဘာကြောင့်လို့ဆိုသူခေါင်းဆောင်မှာမတတ်ကြဘူး။ဒါဖြင့်သူဆဲတဲ့သူမသုံးတတ်သေးကာလပတ်လုံးခင်ရတော့မှပြန်ခက်ကြီးပဲ။ပါပါခဲရတဲ့သက္ကာရဒိဋ္ဌိကိုဘာနဲ့သတ်ကြမလဲ။သမာဓိဒိဋ္ဌိ။အဲသမာဓိဒိဋ္ဌိကသမာရောက်မှန်ကန်တာ။ဒိဋ္ဌိကမြင်တာ။အရှိကိုမြင်တာ။မှန်ဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်ကိုသိလိုက်တယ်။ဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်ကိုသိလိုက်တယ်။ဆိုတော့အရှိနဲ့သိရကိုက်ပါ။ကိုက်ပါ။အဲ့ဒီသိရသမာဓိရှိ။သမာဓိ။ဒီကအရှိနဲ့ဝန်နဲ့သိနဲ့ကဲဒါကလည်းရှင်ပြန်ဒီအသီးလေးပါဆိုရအောင်ဘာမှမလဲဓမ္မရည်ရှင်မိစ္ဆာရည်ပြည်ပြီပြည်ရူလားမိစ္ဆာရည်ပြည်တဲ့ကူကလောဒါနဒိဟရဆတ်ဘုရားဘာကံလေးကျိုးကြဘာကြောင့်လဲဆိုတော့တက်သွားပြန်မလာတော့သူပါသွားလို့ရှင်တော့စိတ်မချမ်းသဘောကျသူပါသွားရင်အဲ့တော့ခင်ဗျားတို့အရေးကြီးဆုံးရှင်ဘယ်ဟာတုံးဆိုတာတရားတွေမှာနာရနေနေကြတဲ့နံပါတ်သူပြုတ်ကိုအရေးကြီးပါပါဗျာတဲ့နံပါတ်ပါခင်ဗျာသူပြုတ်ကိုအရေးကြီးတာပဲဒါကြောင့်ခင်ဗျားတို့ဉာဏ်နဲ့ဒီလားနောက်ထောင်းပြီသူ့အရင်တော့ဘုန်းကြီးကျွန်ကြီးပြောဉာဏ်နဲ့ဒီလားနောက်မှလို့ပါကွာသူ့အရင်တော့မင်းဟောမလို့ဘုန်းပြောတက်သွားငါပြန်ကြတာမကြိုက်ဘူးပြောလိုက်ဒါဖြင့်ဒကာဓမ္မတို့ဘုရားနာခြံရံတဲ့ဌာနသီလမှာဘုရားကြိုက်တယ်ဆိုတာကိုပေါ်လာဘုရားနာခြံရံတဲ့
သာမန်သာမန်ပဲဒီပြင်ဒါနဒါနရှင်မျိုးရှိဒီပြင်မမြတ်ဘူးกว่าဒါတခုပဲမြတ်ဒါနရှင်မျိုးငါဟောလိုက်မယ်တကယ်လို့အင်္ဂုတ္တမှာသိချလာတယ်အဲ့ဒါသက္ကာရီအချုပ်ခိုင်းဘောလားဒါဖြင့်ဒါနသီလနဲ့ဒါနသီလသမထနဲ့တက္ကရာရည်ဒီဖြုတ်ကုန်တယ်ဘုရုရှိသားမှကျွတ်တို့သည်အလုစင်တဲ့မလဲလို့မေးမယ်တက္ကရာရည်ဖြုတ်တော့ရှိသားမှန်ပါဘုရားဒီတော့ငါလည်းလုချင်တယ်လို့ပြေအခုမဟုတ်မှန်ပါဘုရားရှင်းမလားရှင်းပါတယ်ဒါဖြင့်တက္ကရာရည်ဒီဆိုတာကမသိလို့ဟုတ်ဘူးလားမသိလို့ဖြစ်ပြီးဒီကလာနေတော့ခဏလေးလည်းတန်းနဲ့ပေးရကန်းကမသိလို့ပြောပြတယ်ဘယ်နဲ့ပြောမသိလို့ရခဲ့တော့မသိဘူးလို့လောက်တယ်လို့ပြန်သဘောကျဒါကြိမ်နဲ့ရှင်းနောက်ကလေးခွက်ပြီမလို့ခွက်ရပါရင်ထမ်းဘုရားရှင်းထားလို့ပေါ့သူရှင်းထားလို့ကိုယ်စီကမှရှင်းပြီဆိုတော့မှဒါနာစီကသမထကိုချိန်တယ်လို့မလို့ကောင်းမှုမဟုတ်ဒီလောကီမှုမှပြမယ်လို့ဆိုလို့ရှိရင်ဖြင့်နေရကဘူအစိမ့်ကြီးရဲ့အများနဲ့ပြက်လိုက်နော်အစိမ့်ကြီးရဲ့အများနဲ့ပြက်လိုက်တဲ့အခါနှဲ့လေသေးတော့မှမဟုတ်ဘူးပွေရုံနဲ့ပတ်သွားသွေးထည့်ရုံနဲ့ပတ်သွားဒါဖြင့်ဒီညပြန်မပြောင်းပါနဲ့ထိုးတော့တယ်တဲ့အစိမ့်မပြဲခင်မဲ့သူပြန်ရှင်းလားအစိမ့်ပြန်သွားတဲ့နေ့ကျတော့ဘာလို့လဲဟုတ်လဲအစိမ့်ကသူ့ထဲမှာသွေးချောင်းပါသွားပါဘုံမပြန်သေးလို့ဒါဒီငါကလမ်းပြန်ပြန်တာဟုတ်ဘူးလားအစိုးပြန်နေတဲ့နေ့ကျတော့လမ်းပြန်ဆက်သိမ်းရဘုံအောက်ဝုန်းနေကြထိုးနေပဲတဲ့ဒါကြရီပါတော့ကဏ္ဍရှင်ဒီလိုရှင်ဒီကျတော့သူကအစိမ့်မပြန်သေးခင်တက်သွားရှင်းမလားရှင်းတယ်သူကအစိမ့်ပြန်ပြီးတဲ့နေ့ကျတော့ပြန်ကြလာတာပဲဆိုတော့သဘောကျဒါကြောင့်ဘုရားကဘုညာတေချိန်နာကာမဤဘဂတိငတဘောဂန္ဓမိတ္တဝနာပုဏ္ဏအာယန္တိဒုက္ခတေဆိုပြီးတော့ဒါရေးကြတယ်။မြေးတယ်မလား။ကာမကုသိုလ်ရဲ့တင်ညာတယ်ကွာ။နာဇမတိရောက်ပိုင်နေတယ်။ဒါချင်အပယ်ပြန်ကြတာဟေ့ဒုက္ခပြန်ကြတာ။ဒါဖြစ်လို့လဲသူအစိမ့်ပြန်။ပြစ္ဆာလေးသာလန့်နေတက်ပါ။ဒါအစိမ့်မပြန်ခင်ပေါ့လေ။အစိမ့်မပြန်ခင်တော့ဖြင့်ဒါနဲ့ဒီလိုက်ဒီကိုရောကောင်းနေမှာနေမှာပဲ။တရားရည်ရည်ကသူကြည့်ကြလာတဲ့ဒီနေ့ကျဟိုမှာငါသားနဲ့ငါမြန်နဲ့ငါဥယျာဉ်နဲ့ငါနဲ့ငါရီရှုပ်လိုက်ပြန်ကြတော့မကြပဲ။ဒါဖြင့်အင်းတို့ရှင်းတော့ဖွဲ့ပြီးလှုပ်ဆိုတဲ့အိမေကိုရှင်းမှာ။ရှင်းပါ။သဘောပါ။အဲ့ဒီနေ့ဒီနေ့နားပါ။အာမင်။